ဝေဇန်တရားဇတ်တော်ကြီးမှာဖျားလောင်းကသူ့ဇနီးဖြစ်သူနဲ့သားသမီးများကိုသူများကိုလှူလိုက်ပါတယ်။တစ်ဖက်ကပြန်ကြည့်လို့ရှိရင်တပားသူရဲ့စိတ်ဆန္ဒကိုလှလူရှူပြီးတော့မိမိလူဝင်အတွက်လှူလိုက်သလိုမျိုးများဖြစ်နိုင်ပါသလားရှင်ဗျာ။ဖြစ်နိုင်တာပေါ့အဲ့တော့မှန်ပါဗျာ။ဖြစ်နိုင်တယ်။သို့တော်လည်းအလှူခံရတဲ့ပုဂ္ဂိုလ်ကသူ့ချိန်တတ်တယ်ဆိုလို့ရှိရင်ရောမဖြစ်နိုင်ဘူးလား။မှန်ပါဗျာ။နော်ပါဖြစ်ဖြစ်သူ့ရဲ့ဆန္ဒကိုငါဖြစ်စည်းမယ်ဆိုတဲ့လူတယောက်ကသူ့ဘာလို့လို့ကျင့်တတ်မှာပဲမှန်ပါဗျာနော်ကျင့်တတ်မှာဆိုတော့ဒီပုဂ္ဂိုလ်ကသူ့ရဲ့သဘောတူပဲနဲ့အတင်းကြပ် by force နဲ့လုပ်တယ်လို့ပြောလို့မရတော့မှန်ပါဗျာဟုတ်တယ်မဟုတ်လားမှန်ပါဗျာဖျားလောင်းဟာသူ့ဇနီးဖြစ်သူနဲ့သားသမီးများကိုလှူလိုက်တယ်ဆိုတဲ့နေရာမှာသူ့ရဲ့စိတ်ဆန္ဒကဘယ်သူကလာတောင်းတောင်းပေးခြင်းတဲ့ဆန္ဒအဓိကပဲမှန်ပါဗျာလူကျင်တန်းကျင်တဲ့ဆန္ဒအဓိကဖြစ်တယ်အမှန်ပါဗျာအဓိကဖြစ်တော့ तू မပေးနိုင်ဘူးဆိုတာတခုမှမရှိဘူးအမှန်ပါဗျာဘာလို့ဆို तू မပေးနိုင်တဲ့ပစ္စည်းတခုရှိနေတယ် तू မှာတွန့်တို့မှုတခုဖြစ်နေအမှန်ပါဗျာဖျားဖြစ်ဖို့ဆိုတာကိုယ့်အတွက်ပြန်ကြည့်ပြီးတော့ तू များကိုမပေးနိုင်ဘူးဆိုတာမရှိရအောင်အမှန်ပါဗျာဒါမှဌာနပါရမီဆိုတာထွက်ထည့်ရောက်မှာကိုအမှန်ပါအင်တာလေးတော့လှူနိုင်တယ်ဒါကြမလှူနိုင်ဘူးဆိုရင်ကိုယ့်ဘက်ပြန်သိမ့်ပိုက်ထားတာဖြစ်အမှန်ပါဗျာဟုတ်တယ်မဟုတ်လားအမှန်ပါဗျာအဲ့တော့ပြည့်စုံတဲ့ဌာနပါရမီပဲဖြစ်နိုင်ဘူးလေမှန်ပါဗျာအတပြားလေးတော့လှူနိုင်တယ်ဒါလေးကတော့ဒါလုံးဝမပေးနိုင်ဘူးဆိုရင်သူကငင်းွက်လိုက်မဲ့ဆိုရင်သူ့ရဲ့ပိကန်စွန့်ကျင်မှုဆိုတာဟာအထွတ်ထိပ်ရောက်တယ်လို့ပြောလို့မရဘူးတင်ပါဗျာအဲ့တော့သူ့စိတ်ထဲမှာသူကမပေးနိုင်တာတခုမှမရှိဘူးသူ့အသက်လည်းပေးနိုင်တယ်သူ့ရဲ့မျက်စိလည်းပေးနိုင်တယ်ခန္ဓာကိုယ်အင်္ဂါရတွေလည်းပေးနိုင်တယ်တင်ပါဗျာအဲ့တော့သူ့စနီးသားသမီးတွေကိုလည်းသူပေးနိုင်တယ်ဆိုသူ့မှာမပေးနိုင်ဘူးဆိုတဲ့အရာသူ့အတွက်ပြန်ပြီးတော့သိမ့်ပိုက်တယ်ဆိုရင်အရာမျိုးရှိကုန်ရှိတော့တင်ပါဗျာဖျားလောင်းပါတင်ပါဘာကြောင့်မရှိတော့တာတော့ဆိုသူလေးကျင့်လာခဲ့လို့တင်ပါဗျာလေးကျင့်မှုကအောင်မြင်သွားပြီတင်ပါဗျာအောင်မြင်သွားသည့်အတွက်ကြောင့်သူ့ဇနီးနဲ့သားသမီးတွေကိုသူလှူတယ်လှူတဲ့အခါမှာဇနီးဖြစ်တဲ့ပုဂ္ဂိုလ်ကလည်းခြေခြေနက်နက်ကြီးသူခြေနက်ပြီးတော့သူဆန္ဒတိုင်းအကုန်ဖြည့်ဆည်းပေးတယ်တင်ပါဗျာသားသမီးတွေကလည်းငယ်ရွယ်ပြီးမဲ့လို့သူ့ဖေရဲ့ဆန္ဒကိုသူတို့ဖြည့်ဆည်းဖို့ ready ဖြစ်နေမှန်ပါဗျာအဲ့လိုဆိုတော့ by force မဟုတ်တော့ဘူးပေါ့နော်မှန်ပါဗျာမှန်ပါဗျာ by force တော့မဟုတ်သူတို့ရဲ့ဆန္ဒကိုကလည်းပါတယ်လို့အဲ့တော့တပါးသူရဲ့ဆန္ဒကိုလစ်လျူရှုပ်ပြီးတမန်အားဖြင့်လူတွေကြည့်မဲ့ဆိုရင်လစ်လျူရှုပ်ပြီးလှူသလိုဖြစ်နေတယ်မဟုတ်ဘူးသူတို့ကိုယ်တိုင်ကဒီသူတို့ကိုလှူပါဆိုတဲ့အနေအထားမျိုးထိရောက်တယ်ပေါ့တင်ပါဗျာတင်ပါတင်ပါ